아니, 많이 넣지요. 사면은 안 뜯겠네. 너는 어찌 하는만 살아남을까 봐 우리 니들이 하네. 사면 대양 가서 콘. ဘေကူယံတို့သည်ဣညတရတ္တတယောသောဥပန္တကတဥပန္တကဤဥစဉ်ဥပမာကြတော့ဥပတကလို့ပြောတာဘာလားဗျာအဲ့လိုတော့မယူနဲ့ဥပတကလို့လေဥပန္တကဤဥပန္တကဤ Vihara Paribhogan Chong Atong Asong Phyat Do Upadaka Su Niya Ma Palu Miya Sao Miya Alu Pyo Ra Rang Zulo Diyo Ho Zeno Me Ne Me Lao Yuh Ho Luwa Do Miu Si De Kaha Pati Lu Kaha Sura E Bo Pati Sura Ari Ma Su Pai Ho Di Ma Si De Siwa Re Su Pai Ho Lo Kong Yung Sha Biro Te Ro Ma Ye Toa ชาลงอ่ะเลยโลภะโซเนี่ยไอ้โหลถ้าไอ้โหลกหาปฏิหลูสิเอาเดียวก็จะรอทายะกะหลูตูลุฐากะหลูจันโนลุฐาสิเออแล้วตะชั่วจะรอไอ้โหลดีลงงานไงงานโหลุฐาเมียนได้เมียนได้อะหลาโลภะโซลุฐานะเนี่ยหมดหลูโหลุฐะสุรุษิงตัวปุพพะเสดนะฮะล่ะเนี่ยดานะสุราตะเถ่แท้ๆได้เฉยมาดานะหมดปุพพะเสดนะเนี่ยดานะไปจ้องก็ปี้จินเสดไปဖြစ်နေတော့ไอ้โหลลุฐะปุพพะสิ အဲ့ကြတော့သူကပေးခြင်းလို့လဲလုပ်တယ်တကယ်လဲပေးတယ်နောင်လဲပဲအဲ့အစိတ်ပဲရှိတယ်ဆိုတော့ခါကြတော့သူကဒါရကလူတို့လားဗျာအဲ့လူနှစ်လူပြတ်သွားပြီတို့တော့နတ်ပြရောက်လာတော့နောက်ဥပဒကလူဦးဇင်းတို့အပြင်မှာဆိုတော့ဥပဒကပေါ့အဲမဲ့ကောစာမိုးသမားကြောင့်ခါကြတော့တပ်ပေါ်မှားလို့မရလို့ဒီကပြင်ပြပြောပြတာဥပဒကဥပအာတမနုပစ္စည်း ဥပဒကကြတော့အခုမြတ်စွာဘုရားကဘယ်ဟုချင်းကတ်တော်လို့ပြောလို့ရှင်ဝိဇ္ဇာဘာကီနောဓမ္မာတဲ့ဒါဦးဇင်းတို့ကြားဘူးတဲ့မြတ်စွာဘုရားဝိဇ္ဇာဉဏ်တို့ချင်းကတ်တယ်ဆိုသူကလည်းပဲမြတ်စွာဘုရားကတော့ဝိဇ္ဇာဉဏ်တို့ချင်းကတ်နိုင်တယ်။အစလိုရောမြတ်စွာဘုရားကငါကွာတဲ့သူတည်သူတတ်မှတ်တန်ဘွေးတတိကြားတဲ့အခါမှာဆက်မတွေးပဲနေနိုင်တယ်ဆိုသူလည်းပဲအဲ့မှာဆက်မတွေးပဲနေကြည့်ဘူးတ
ွားလို့ရတော့မဟုတ်သူတုံးတက်တဲ့အချိန်မှာရောက်တယ်မတုံးတက်တဲ့အချိန်မှာသူလည်းအကုသို့ပေါ့ဒါပေမဲ့သူအကုသို့ကဟိုဟာလူတွေအကုသို့နဲ့မတူဘူးဟိုဆွဲလန်းခြင်းမရှိဘူးသူကဟိုဖြစ်ချင်ကြကြံ့ရင်လည်းကြံ့လိုက်တာမုန်းဝင်လည်းမုန်းလိုက်တာပြီးမရှိတော့ဘူးသူကလို့ဒီပုရုษရဲ့အကုသို့ဆိုအဲ့လိုမဟုတ်ကြိုက်လိုက်တာကြိုက်ပြီးလို့ရှိရင်ဟိုကသေသွားလည်းပဲကြိုက်နေလို့ရမှာဟိုကြိုက်တဲ့စိတ်ကမကုံတော့ဘူးသူအဲ့လိုပေါ့မတူဘူးဖေ။ဘာလို့လဲဆိုတော့ဒီတောတာပန်နေလည်းအိမ်အောင်ထူတာပဲပုရုษနေလည်းအိမ်အောင်ထူတာပဲဘလို့ကွာရုံးဆိုတော့တအားသိချင်ကြတာ။အဲ့တော့အိမ်အောင်ထူတဲ့အချိန်မှာဒီပုရုษနေတူတူပဲမဟုတ်ဘူးလားဆိုပြမေးခွန်းအတွက်ကိုဒါပြောပြတာ။မတော်ကဝေဒနာပစ္စယတနာတဲ့ဝေဒနာဖြစ်တဲ့ခိုက်လေးပဲတနာဖြစ်တာပဲ။ကျန်တဲ့ချိန်မရှိဘူးလေတို့လည်းပဲ။တို့ရောဘာမှဟိုဒီပုရုษန်ဆိုတာအဲ့လိုသူတို့မေတ္တမီဝဲကိစ္စတွေပဲမဟုတ်တော့ဘူး။ကျန်တဲ့အချိန်မှလည်းတဏှာဖြစ်နေတို့လားဗျာ။ဟိုကငါမိမ။ဟိုကငါလင်း။ဟိုကငါစည်းဝါ။တောက်ချောက်ဖြစ်နေတာဗျာသူကအဲ့လိုမတူဘူး။အဲကြောင့်ငါဖေရဲ့သားတွေကမနှုတ်အကုသူဖြစ်တာမြင်လားမြင်နေ။ဘလို့မြင်တာတော့တပည့်တော်လိုလိုပဲဖြစ်တာပဲအဲ့လိုမဟုတ်ဘူး။
ငါဖះရဲ့တာသာဝကတွေအကုသိုလ်ဖြစ်တယ်ဆိုတာမင်းတို့စัจ java လာအနန္တမှာအာလုံးပေါင်းစုလိုက်အဲ့ဒီအကုသိုလ်အားလုံးရဲ့တမုံလုံးရှိတာမြူတမုံလုံးမင်းတို့တို့ရကဘာလူကြီးတော့ဖြစ်တာအဲ့လိုနိုင်တာဗျအဲ့မှာဥပါဒကအဲ့ဒီလိုဒီဝိဇ္ဇာဉာဏ်တို့ချဉ်းကပ်နိုင်တယ်ဝိဇ္ဇာဉာဏ်ကတရားတရားကိုချဉ်းကပ်နိုင်တယ်ဟောဓမ္မံဥပါဒတိတိဥပါဒကောဘာလို့တရားကိုချဉ်းကပ်နိုင်တာရောဆိုတော့ဒီတရားကိုညွှန်ပြတဲ့ဗုဒ္ဓံမြတ်စွာဘုရားကိုဥပါဒတိချဉ်းကပ်ခဲ့လို့လို့လားဗျာတန်ခံတန်ခါတော့ဥပါဒတိချဉ်းကပ်ခဲ့လို့အဲ့လိုပေါ့အဲ့တော့ဘုရားကိုချဉ်းကပ်ခဲ့တော့တရားကိုချဉ်းကပ်နိုင်တယ်တန်ခါကိုချဉ်းကပ်တော့တန်ခါဆိုတဲ့နေရာမှာဥစ္စုံသီးတဲ့တန်ခါမဟုတ်ဘူးအာဂါရိကတန်ခါအနာဂါရိကတန်ခါနှစ်မျိုးရှိတယ်ရိတန်ခါမျိုးတွေအရိယတန်ခါမျိုးတွေတရားညွန်ပြတဲ့တန်ခါမျိုးတွေဒီလိုမျိုးတွေပြောတာဗျာတရားမညွန်ပြတဲ့သူသွားချဉ်းကပ်မှတော့သူတို့ဘယ်လိုလုပ်ချဉ်းကပ်နိုင်မှာလဲအဲ့လိုလည်းနားလေရဒါဥပဒ္ဒကလူပေါ့နော်အဲ့လိုမျိုးဆိုလိုတာပြောလို့ဂျန္တာသုံးပါးဟိုဗရာတရားနဲ့တာမင်ညာချဉ်းကပ်လို့ဆိုင်တယ်ပဲဥပဒ္ဒကလို့ခေါ်တယ်သူကလောကီဥပဒ္ဒကတကားအဲလောကုတ္တရာတရားကြီးချဉ်းကပ်နိုင်တဲ့ဥပဒ္ဒကကလောကုတ္တရာဥပဒ္ဒကတကားအဲ့လိုမတူပြောင်းသူတို့ကလောကီဥပဒ္ဒကကဟာရဖယားဒီတရားဟောတာတွေကတရားဒီတို့တို့မှတွေ့နေတဲ့သင်္ကန်းဝိသေယပိုင်းနဲ့နေတဲ့ပုဂ္ဂိုလ်သံဃာအဲအဲ့ဒါလောကီဥပဒ္ဒကချင်းကနေလောကုတ္တရာဥပဒ္ဒကချင်းကနေရသူကိုယ်၌ကိုယ်ပဲတရားသိလို့သူကိုယ်၌သိတဲ့ဗုဒ္ဓဖြစ်သွားတာတွေ့လားဗျာဟာဗုဒ္ဓဖြစ်ကောင်ကချင်းကနိုင်ပြီချင်းကနိုင်တဲ့အသိလျာဓမ္မဖြစ်ကိုချင်းကထားလို့နောက်ပြီးတော့ဘုရားဟောတဲ့ယတိတံစတ္တာရိပုရိသယုဂာနိအထပုရိသပုဂ္ဂလာဤသဘဂဝါတော်တာဝကတံကိုဒါတံငါပဲကွာဆိုတဲ့ထဲမှာအရိယချက်ပေါ်တံငါတို့လည်းသူပါသွားပြီတံငါဖြစ်ကိုလည်းသူချင်းကနိုင်ပြီတွေ့လားဗျာအဲ့ဒါလောကုတ္တရာဥပဒ္ဒကအဲကြောင့်လူသုံးကားရှိဥပဒ္ဒကောင်20ထပ်ပေါ်ရတယ်အဲဒီတကားကတော့ဟိုယဟန်တံငါတွေအကြောင်းပစ္စည်းကိုဒီเจ้ามาหลุดท่าเราโหเป้เจ้ามาตั้วตรงเนาะไม่ไจ่ก่อดอดาผิดแต่ตะกาซะรออะนี่สนเนาะโลกุตระชิงกะติอุปัตตะกะไม่หุบูตัวอะโนမျိုးอะนี่อุปัตตะกะเนี่ยอะดุမျိုးจีกันทุเรตองเนี่ยไม่ใช่กูหลุเรียงาตู้หลุทันตู้ตรงมาดีนาโหหลุทันดีนาก็ตรงโหนะตั้วตรงไม่ไจ่กูตะราเดียเป็ดตัวเราบอกอะอะจังโลตรุต้องซ้วยเซินในเนี่ยมาเป็นต้องซ้วยอ่ะอะงาโหเป้มาหลุรู้สู้ตั้วอยู่ตั้วรู้ไม่อยากดาอุปัตตะกะเนี่ยหลุเรียตะราเดียไม่ไขมาวงบ่သူတို့ထားတဲ့နေရာမှာသုံးဆွရင်သူတို့ကကုသိုလ်တွေဖြစ်နေတယ်လို့အားလုံးမင်းတို့အလိုတွေမရှိပြောမှုတွေမလုပ်ရဘူးလို့ပြောတဲ့နေရာလေးပေါ့ဝိဟာရပရိဘောဂံဝိဟာရပရိဘောဂံကျောင်းအသုံးအဆောင်ဖြစ်သောသေနာတနာအိယာနေရာအခင်းကိုအညတရတပါသောကျောင်း၌ပရိဘုံစံသည့်သုံးဆောင်ကုန်၏အထာခောသူတို့တပါသောအကြောင်း၌သုံးဆောင်ရအခါ၌သူတို့တပါသောအကြောင်း၌သုံးဆောင်ရအခါ၌သုံးဆောင်တော့မှာယာလေးပါတွေ့လားဗျာအခါပါရင်ပါရင်ယာနော်သုံးဆောင်ရအခါ၌သောဥပါဒကောထိုဥပါဒကာသည်ဥစ္စာယတိကဲ့ရဲ့ကျိုးရှုပ်အယုတ်အားဖြင့်သိစေ၏စေဆိုတာစေတတ်သည်စိန်တယံတည်ခြင်းအနှံ့၌ဖြစ်၏အဲကြောင့်မို့စေတတ်မူလို့ရာဥစ္စံတို့သိလို့လို့ပြောတာပေါ့ကြံစည်တာကိုပြောတာကြံစည်တဲ့အခါမှာဘယ်လိုကြံစည်တာလဲဆိုတော့ဥစ္စာယတိအဲဥကအဝဥပဒ္ဒရာအဝဥပဒ္ဒရာပုံကြီးလို့ကြံလို့ရှိရင်သူကအဝဆိုလို့ရှိရင်ယုံညံ့တယ်ကဲရဲ့ကျိုးရှုပ်အယုတ်အားဖြင့်သိစေ၏တခြားလူတို့လက်တည်ခိုင်းတာပေါ့ဟာတည်တမ်းကွာငါဒီမှာလူတော့ဟိုသွားသုံးတယ်ကွာနဲ့ချောက်ပြောတာပြောတာပေါ့ဒါလူတွေရဲ့ဒလေရဥစ္စံတို့လောကကြီးမှာအပြစ်ကျူးလွန်သူနဲ့ကျူးလွန်တဲ့အပြစ်ကိုကဲရတဲ့သူနှစ်ယောက်ပဲရှိတယ်လောကကြီးမှာမြတ်စွာဘုရားပွင့်လာတဲ့အခါကျတော့အပြစ်ကျူးလွန်သူရှိတယ်အဲ့အပြစ်ကိုကဲတင်သူမြတ်စွာဘုရားရှိတယ်အဲနောက်ထပ်မကျူးလွန်အောင်ပေါ့အဲနောက်ထပ်ကိုကျူးလွန်ခြင်းနဲ့စိတ်ကြီးတဲ့ဆိုတော့နောက်ထပ်မကျူးလွန်တဲ့စိတ်မရရောက်အောင်ဟောလို့မြတ်စွာဘုရားရှိတယ်အဲသူကအဲ့လိုကဲရပြီးတော့အရှိန်မကုန်သူတို့ကြတော့အဲ့လိုမဟုတ်ဘူးဥစ္စံတို့လောကကြီးမှာအဲ့တိုင်းအဲ့တော့လူတွေကဘာလုပ်လာတော့ဆိုတော့ဥစဉ်အဆောက်အဦးတွေစောက်လာတယ်အမောင်ရိတ်တွေခိုးလာတယ်နေရန်စသည်ချားကိုတဲ့နေရာတွေယူလာတယ်ဘောင်းတော့အဲ့ဒီလိုကွဲရံမှာပဲအခုတော့လုံလို့ရတယ်ရှေ့မှာလုံလို့ရှင်တန်းပြီးတော့တက်ကြချက်ချက်ကဲကြဟိုထုံချကြတို့တွေလောက်တာမဟုတ်လို့
မှန်တော့ရှိဘျောင်းထွက်လာတော့ဒါအကောင်းတော့မဟုတ်ဘူးအတော်တော်သေးတယ်ကိုရှိမှဘျောင်းထွက်လာအကောင်းတယ်နမဟုတ်ဘူးကိုရာတော့ဆိတ်ပဲမယုံရင်လူကိုရာမှာဟိုကအထီးဒီကအမဆိုတဲ့အဲ့လိုအစွဲလမ်းရှိဘူးလားရှိပါတယ်ကိုရာမှာနော်ဟုတ်ဦးစလို့ရှိမှာဟောရှိပါတယ်အတိုင်းပဲလေဟာကိုရှိမှာလေဟိုကအထီးဒီကအမဆိုတဲ့စိတ်မရှိဘူးလားရှိပါတယ်ရှိနေတူတူပဲပြည်ဒါမှမဟုတ်ဦးစလို့ကအဲ့လိုမသိဘူးပေါ့ဦးစလို့ဆိုလို့မဟုတ်ပါဘူးအကုန်လုံးပေါ့ကိုယ်ရမှာကြရင်မကောင်းမှုလုပ်တယ်ကိုရှိတယ်ကြရင်မကောင်းမှုမလုပ်ဘူးလို့ထင်တယ်ပြောလာဗျာ။မြတ်စွာဘုရားမြင်အဲ့လိုမဟုတ်ဘူးတော့။အာဝိဝါအာဝိဝါရဝိဝါရဟောတဲ့။ရှိမှာပဲဖြစ်ဖြစ်ကိုရမှာဖြစ်ဖြစ်မကောင်းမှုမလုပ်တာတဲ့ပြောလာဗျာ။ဘုရားတော်ရှိမှာကြတော့မကောင်းမှုလုပ်ဘူးဆိုပြီးတော့ရေတင်သွားလာတုတ်ချကြပေါ့။ကိုရကြမှာတုတ်ချင်ရင်လုပ်ပေါ့အဲ့လိုမျိုး။တော့ဘုရားအဲ့လိုမဟုတ်ဘူး။ဟုတ်ရှိမှာလည်းမကောင်းမှုပဲရှိ။သူရေတင်လုပ်နေတယ်။ကဲဘုရားတို့ရှိမှာလူတယောက်ကမူးယူပြီးသွားမယ်။ဘျောင်းကြီးပဲပြောလာဗျာ။ကိုယ်ရမှာမဟုတ်ဘူးနော်။ဟာ။သချင်းနေဆိုပြသွားမယ်။ကိုယ်ရမှာလားဗျောင်းကြီးပဲလား။ဗျောင်းကြီးပဲ။ဩသူတို့ကမကောင်းကိုယ်ရမှာမကောင်းမှုလုပ်တယ်ထင်တာ။ဗျောင်းကြီးမကောင်းမှုလုပ်တာ။ဒါဘုရားဘုရားရဲ့အမြင်အဲ့လိုပဲ။အဲ့တော့ကျွန်တော်လူတွေအဲ့လိုမဟုတ်ဘူး။ကိုယ်ရလူတွေကိုအဲ့လိုကဲ့ရဲ့ခြင်းကိုကြောက်လို့ကိုယ်ရအောင်စိတ်ကိုယ်ရအောင်ရှာရတယ်။ဘုရားကျတော့သူကကိုယ်ရဆိုမရှိဘူး။အဲ့ကျတော့သူကအဲ့တော့ကဲ့ရဲ့ကျိုးချုပ်အယူအဆပြင်သိစေအေးဆိုတော့ဒီယဟန်နေကိုအာဒီနာသုံးဟန်ဒါဒီနာမသုံးဘူးသူတရာဒီနာသုံးတာမကြတယ်ဟိုနာသုံးရင်တရာတွေရမရှိတော့ဘူးပြောလာပြန်အဲဟိုပုရုဇန်ပုဂ္ဂိုလ်ဆိုတော့တရာတွေရဆိုအကန့်အသတ်ရှိအကန့်အသတ်ရှိတယ်သူကအရိယာတခါကြတော့အဲ့လိုမဟုတ်ဘူးကြိုက်တဲ့နေရာသုံးသုံးဦးစင်းတော့ဆိုတော့အဲဂတိညို့ချိုးဖက်ပြီးတော့ပဲတွားကြထုတာမလုပ်လို့ဘာမှပြောဘူးပြန်လာပြန်အာသူတို့ကြတော့အဲ့လိုမျိုးသူကစွန့်ထားတာဟိုကအဲ့လိုမဟုတ်ဘူးသူကအကန့်အသတ်နဲ့စွန့်တာဟိုဘက်ကိုယူသွားရင် तू စွန့်ကျင်တဲ့စိတ်မရှိတော့ဘူးပြောလာပြန်အာတောင်ပုရုဇန်နေရာဦးစင်းတို့ကြည့်ပါလေဘာလို့ဖြစ်ဖြစ်ဦးစင်းတို့ចောင်းဆိုလည်းငါဒီចောင်းလေးပဲប៉ៃနေတခါဆိုလို့ရှင်လည်းငါဒီအိမ်ဝင်းလေးပဲប៉ៃနေတော့အကန့်အသတ်နဲ့အဲ့လိုလာရအဲ့လိုအပမနာကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေအကန့်အသတ်ဆိုမရှိဘူးဥပမာမြတ်စွာဘုရားကပိလဝုပီប៉ៃနေကပိလဝုပြည့်ရှင်ဘုရင်ဖြစ်ခဲ့တဲ့ဘုသူចောမတွက်ခင်ရဒါဦးစင်းတို့သိတယ်အဲ့လောက်ငါလူချင်းစัจ java လာအနာတအကုန်လုံးငါသိမ့်ပိန်လို့ရတယ်တွေ့လားဗျာအာအဲ့လိုမျိုးရှိရလေအဲ့ဒါကြဘာမှမသိတာဟုတ်သူမလုချင်လို့တနာလို့ဖေးရတနာတတ်တဲ့စိတ်ရှိတယ်သူမျိုးအနိုင်ကျင့်တဲ့စိတ်တော့မရှိဘူး။သူသာအနိုင်ကျင့်ခံတာပဲ။သူမျိုးအနိုင်မကျင့်ဘူး။အဲဒါကြောင့်သူကမလုပ်ဘူး။သူမျိုးလူတွေစက်တက်နဲ့သွားတိုင်းမှာမဟုတ်ဘူး။သူတစ်ချက်အွန်လိုင်းမှာဥစဉ်အကုန်လုံးသိရင်တယောက်တည်းစံစားရုံမှာတို့လာပဲ။အဲ့တော့အတန်အားရတယ်ပြင်းတယ်။ဒီလိုတို့မိုက်တီပိုင်မလုပ်ဘူး။နတ်ပြူကြားရင်လည်းမင်းတို့ဒိဗ္ဗတော်တော်ရှိစီမလို့ငါဟောလိုက်မယ်ရောက်လာမယ်။မြတ်စွာဘုရားပေါခရဝတ္တမူရသလိုပေါ့ဒီတရားနဲ့ပရိသတ်ကြီးကိုလာတယ်။မကြားရင်အဲ့ကောင်မကြားစရာသူနောက်ကောင်ကြားရမယ်။အဲနောက်ကောင်ကြားအောင်ပြောနိုင်တယ်။ဟုတ်ချစ်ရကောင်မကြားဘူး။စွန်းအားတွေအမျိုးမျိုးပေါ့ဗျာအဲ့လိုမျိုးပြောတာ။ဘုန်းသူတို့သိတဲ့အတိုင်းမဟုတ်ဘူး။ဘုရားဆိုငါတို့ပြောတဲ့အတိုင်းပြောငါတို့ဟောတဲ့အတိုင်းဟောလို့ထင်နေမလို့လို့ဗျာ။မဟုတ်ဘူးဗျာ။စွန်းအားကိုဘယ်လိုမှဒီဘက်အခုလိုက်နေရတော့မှလိုက်မှမပြီးဘူးလို့မျိုး။မိသားစုလေးလိုက်ကြည့်တာတော့မှအဲ့လိုနဲ့ဆိုင်နေတယ်ကွာ။ဒီဘက်ဆိုအမှန်တိုင်းပြောပြရတာရန်တော်ကြောင့်လည်းမလေးလာဘူး။ဘုရားငောက်ခံလို့ဆိုပြီးတော့။ဟောတတိပုတော့မင်းကွာ။မင်းဗာတရားတော့ဟောတာတော့မေတ္တာတော့ဗျာ။နေမင်းကဘယ်ရောက်တော့ကြည့်ပါဘယ်မှပြေရောက်သွားလဲအဲ့လိုမပြောနဲ့ဒီဘွားမှာလည်းပဲမင်းကောင်သေးသွားပြီအဲ့ဘယ်မှာဘွားမှာလည်းသွားသေးရတယ်ပြောလာဗျာမင်းသေးတဲ့ပုဂ္ဂိုလ်တော့နောက်တော့တုံ့ပြန်သူမင်းပြောင်းပို့လိုက်တာလည်းပြောလာဗျာမင်းရက်ဆက်လာယူလာတယ်ပြောလာဗျာဇင်းတို့ဟိုတရားဟောနေတယ်ကိုအဲ့တာရီပို့တော်တော့ငောက်ခံရတာအဲ့တော့ဟိုအိုကြီးတွေခြောက်နေရတာဗျာမျက်စောဗျာမကြိုက်ဘူးဘင်းကလူကြမယ်တရားပွဲရခက်တယ်အဲ့လိုမျိုးလေးအဲ့ကြောင့်တဘွားကြီးလည်းမလေးလာခြင်းအရန်လာလေးပေါ့လေ့လာလို့ပြတော့ဘုရားတဆူပဲလေ့လာတာ။အဲကြောင့်ဘုရားနဲ့ပတ်သက်တဲ့အကြောင်းအရာတွေအရှုပ်သိလာတာပဲလို့။အဲကြောင့်ဆူလိုတာကကဲ့ရဲ့ကျိုးချုပ်အယောအားဖြင့်သိစေဤသိစေဆိုလေးပါတယ်နော်။အာ။သူတယောက်တည်းသိတာမဟုတ်သူများလေးပါသိအောင်ရှောက်ပြောတော့ပြောတော့လွတ်လာပဲဟာ။အာ။ဒါဥစ္စာတို့အကျင့်။တော်တော်ရှောက်ပြောလက်တူဟောဘာဖြစ်လဲညာဖြစ်တယ်အဲ့လိုမျိုး။အဲကြောင့်ပရဝဆာနုပသိတာနိစ္စံဥစ္စာနာတင်ကြီးနော်။အာတဝါတတကိုလန်းဒီအာရာသောအာတဝခရာ။သူများအပြစ်တွေကိုပဲလက်ကြည့်တဲ့ပုဂ္ဂိုလ်ဟာတဲ့အမှန်တမ်းအာတဝါတတ္တဝန္တန်ဒီတဲ့သူများအပြစ်တွေကိုပြောရင်အဲ့ဒီအပြစ်ကိုပြောတဲ့ဒေါသတွေမာနတွေဟိုခြုံချမ်းမှုတွေကအဲ့အာတဝါတွေကသူ့မှာပဲတိုးပွားလာတာတွေ့လာပဲရပြောတာသူများအပြစ်နော်အဲ့ပြောတဲ့အပြစ်တွေကဘယ်လိုဖြစ်နေတာတော့ကိုပဲဖြစ်နေတာတဲ့အဲ့သူများအပြစ်အများကြီးပြောတာမဟုတ်သူ့အပြစ်အများကြီးဖြစ်နေတာတဲ့ပြောလာပဲရအဲ့လိုလည်းသိကြအောင်ဗျအဲ့လိုပြောရှင်နေလို့လေဘာဖြစ်တယ်ညာဖြစ်တယ်ဦးစင်းတို့ပြောတဲ့အချိန်ကျမှပဲအပြစ်ဖြစ်တဲ့အချိန်နဲ့မပြောလို့ရှိရင်ရဟန္တာဖြစ်နေတဲ့အချိန်နဲ့မှာပေါ့ဗျမဟုတ်လားဗျာဟာကိုပြောလိုက်တဲ့အချိန်ကျမှအပြစ်ဖြစ်တယ်ဆိုရင်ညာနဲ့ရှိရင်အပြစ်မရှိဘူးထင်တော့မှာပေါ့ဗျမဟုတ်လားဗျာမင်းတို့မကဲ့ရဲ့လည်းအပြစ်ပဲကဲ့ရဲ့လည်း
但咩我该看都别毛弄，该也都啊别多来别。我讲啊，方便多有，多留着啦。我说家务吧，别都啊得，别都啊好，我来别。我讲别开别了，多来别。讲啊，我都啊得别的，多来别。嗯，阿在哪里啊？阿在哪里啊？都哪里啊？我啥也的。阿里嘛，谁说了就是搞的呀？是，来表达都表达不。哎嘛，我说你去叫到皮包包店那不？这个化妆地多哇，我都没有。这个化妆阿姑都撇多哇，哎喽。哎，阿姑都是咩味道？哎，皮包里的朋友都跑回家，我打住打住，没得讲蒙了，我来蒙嘞。然后底下的仔了，我来仔的，我都来陪啊。来打住考虑一下来留的。哦，阿弟今年嘛，欧洲也得看也得，尾巴是的，所以都没过，怪不得我们别看那边。今年嘛，想你要这个没了，我爱想你个没。看也得，接受美国收了也免脱衣。接受美国收了也免脱衣。这边的我看也得，这边帮我没了。接受美国收了也什么光脚的不要老走路了，接受美国收了也免脱衣。We pass it, Jesu Megu Yatu to night. We pass it, Jesu Megu Yatu to night. Payo paye, Shrinje and Nan. Pianan see. Jesu Megu Yatu to night. A wizard who to do be a bia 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 bia大家们喽，股票的市场这块啊，哪种呢？不过的嘛，股都变下来，多大嘛啦？阿股都变下来，多大嘛啦？是不是？身上比如阿股都多大嘛？是路线，弄上钱那样的。对了，股没事没没哪的，没一万做嘛呗。如果说要说么，跟那给啥的样子？如果嘛都没股市场这块要如果要嘛，没有也留的，没有。弟弟还是别话了，是吧？那边哪来都嘛，都没有的，就要么路上标了，那我怎么标我都没有的。这些我介绍的，比如说底下的奥山南路的阿彪天呐，这路我们彪不了你奶奶的，这路。但你们别说别家路的路个，彪的路都开了，我那边。啊。隔壁的也都没了，彪开了啦。彪开了。别家过来路上路来路他边，哪里那边？啊。我也没有谁个，那我们彪屋里头，不是那那你，哭你哭你，没彪。都管你读书了，就哪里比他有？他爹那，他妈那，偏伢子的地。都管你读博了嘛有？有爸爸们彪在慢慢读完呢。隔不是那我爸妈多比多。某路里有那个大家的，这比如来盘山，我们路边那些来盘嘛，某路边啊，不路大条路，别讲大条路，去也看，比如今天没米来弄那不，这比如来些路路那边啊，你想想我们呀，我来这些嘛某的，咱们那毛那毛，假如我们五百钱来毛，你是内有没人？俺老表说，会说了，出路边边都一些地沟的，乱建那边那是一的，把啥子了，我说那家务嘛不打理，把啥子家他那边。嗯，木都把大都弄好了。木样啊，把大打理，把啥打理啊，都理的。俺那东姑都乖表皮干的，现在那出没希望。接受美国一坨坨奶，朋友朋友，瞬间一难变难事，瞬间一难变事易。朋友朋友，瞬间一难变事易。给欧沙爷的阿贝多，给也就求，阿就阿片第四等你。他说阿嘎拉阿片抽的阿拉片，阿嘎拉那么比了，阿嘎拉阿片抽的都比了，你底下人嘛爱听你几遍。他给了我阿嘎拉阿片准备把黑也收了钱，五百大高也那么的，给他一两嘛那边阿嘎拉三阿拉片，给要那么比不？你的呀的嘛，阿嘎拉阿边抽的，你的就比他那的厉害。这样嘛，故事故不了，我在那边比了看下了。阿嘎拉阿端端那边话是阿那的米了，阿叫路线。故事嘛，跟他去南马做的国家务，到五百多个那个来不？欧沙也的，肯也的，尾巴是的，那什么比不那边？跟他去阿边叫来人，不然他阿先讲到的。就叫了不单的，你们叫了不单的，不，俺那没有东家来留的。不单的，先讲多的。一年的了，八多江南。我的八多江南。哎，尾巴的了，那你，
တပါးသောကြောင်းမှလူထားတဲ့ပစ္စည်းကိုပေါ့ဒါမှမဟုတ်တပါးသောကြောင်းမှလူထားတဲ့တပါးသောကြောင်းမှပိုင်နေတော့တပါးသောကြောင်းမှပိုင်ရှင်ဖြစ်သွားပြီဒါကြောင့်တပါးသောကြောင်းအီးပြောလားဗျာအဲအီးလူပြေးတာတပါးသောကြောင်းမှပိုင်သွားပြီဘာလို့ဆိုလို့လဲအဲမညာဘူးလူတွေလူတွေဆိုအကန့်အသတ်ရှိတယ်ဗျာလူတို့အကန့်အသတ်နိုင်လောက်ပါတယ်တပါးသောကြောင်း၌ဝါတပါးသောကြောင်းအီးပရိဝေါကံအသုံးအဆောင်ကိုအညတရတပါးသောကြောင်း၌ပရိပုန်စိတ်တန်တိနာမသုံးဆောင်ကုန်ပြီတနီအသုံးဆောင်ကြတာလဲကွာဆိုကဲ့ရဲ့အဲ့ဒါဆိုနာမကဂရဟထဟဲ့လားဗျာနမတရာဘာသာတော့ဂရဟထသမားတော့ဒါနေတဲ့အတိုင်းပြပြတာဗျာကရိယာသုံးလို့ရှိလို့ရှင်ကိဉ္စဥ္စာယေတိကိဉ္ခံယေတိကိဉ္ဝိပါစေတိဟဲ့လားဗျာအဲ့ကြောင့်တို့တော့သုံးလုံးမပြီးတော့တကယ်ပင်အတိုင်းပြရတယ်ဒါမျိုးဘလုံးမမကြီးတော့များလို့ဆိုပြီးတော့ချစ်တလုံးမကြီးလိုက်တာနော်ချစ်တလုံးမကြီးလိုက်တာတကယ်ကိုအပြည့်တက်ရှင်လို့ရှင်တော့ခင်ရင်လေးဝိပါစီတိကိုလိုက်ရမှာလားဗျာဣတိဤသောဣတိဤသောဥစ္စာယတိဥစ္စာယတိကဲ့ရဲ့ကျိုးရှုံးအယုံအဖျင်သိစေ၏ဟာဒီဘက်တစ်ပိုက်လောင်းဒီဘက်တစ်ပိုက်ကကြတော့ဘာရောဆိုတော့သုံးချောင်းမြောက်မှာတေကတုလယာကုန်တွေ့လားဗျာไอ้เตกรุละอย่างมาเตเลยบาเตอ่ะ3บ่ไอ้3ก็ไถ่ออกไปนะไอ้เตออกก็ไล่ตามไปแล้วตรุปัฏฐานนี่เออนี่มีดาเว้ยตะชาพวกเนี่ยบ่มาแค่ไม่ใช่อยู่สัมปายันสัมปาปีนัยสัมปายันสัมปาปีนัยทุงละนันทายะทุงละนันทาอมีสีโตทุงละนันทาอมีสีโตทุงละนันทารู้แท้ดาบ่หัวบ่เนี่ยคือโลโลဇနောပါဠိမောက်ဒွိမာတိကမှာယဟန်ဒီထဲမှာအကျူးလွန်မှုများတဲ့ပုဂ္ဂိုလ်တွေကစပ္ပကီတို့ဥဒါယီတို့များသလိုပေါ့အဲ့ဒီဘိက္ခုနီမတွေမှာလည်းအဲထုံလန်းနန္ဒာတို့အဖွဲ့အဲ့ညီမတွေကအဲတော်တော်ကျူးလွန်နေဗျ။အဲကြောင့်သူတို့ထုံလန်းနန္ဒာလို့ပါလာတာဟုတ်လားဗျ။အာသုံးတိနန္ဒာတို့ထုံလန်းနန္ဒာတို့ဆိုတာလေ။အဲဘိက္ခုတွေမှာကျတော့အဲဥဒါယီတို့စပ္ပကီတို့ကအကျူးလွန်များဆုံး။သူတို့ထဲမှာကျတော့အဲထုံလန်းနန္ဒာတို့အဖွဲ့ရများတယ်ထုံလန္ဒာယထုံလန္ဒာအမိရှိသောဘေကုဏီယဘေကုဏီမာဤအန္တေဝါသိနီအနီးနေဖြစ်သောဘေကုဏီဘေကုဏီမာသည်ထုံလန္ဒာယထုံလန္ဒာအမိရှိသောဘေကုဏီယယဟမဤဥပဋ္ဌာကကုလံအလုအကျွေးအမျိုးသောကန္တဝါသွား၍အေယာရှင်မထုံလနန္ဒာသည်သူ့ရဲ့တပည့်မှပေါ့အဲ့လိုပြောတာဆေအေယာရှင်မထုံလနန္ဒာသည်သူ့ရဲ့တပည့်မှနေပြီးတော့ဒါအေယာဆိုတော့သူ့ရဲ့ဟိုဆရာပေါ့ဆရာဖြစ်တဲ့ထုံလနန္ဒာဘေကုဏီမနာမည်ခေါ်လိုက်တာလားဗျာနံပါတ်ထပ်ပေါ်လိုက်တာပေါ့တိကတုလယာကိုနန်းဆန်းနှစ်ပါး၌ပေမျိုးတစ်ပါးပါဆွတ်လျက်ပေမျိုးတစ်ပါးပါဆွတ်လျက်သုံးခုဆွတ်၍ချက်အပ်သောယာကုကိုဇေဝံအပြင်ဆံလေးပြုတ်တာများတယ်ဟိုနေမကောင်းတဲ့လူတွေဆိုလို့ချင်းဆံလေးပြုတ်လိုက်ကြတယ်ဟိုကမတော့ဘူးဘာလို့တော့ချက်အောင်ပြုတ်တာမို့သူကရေနဲ့ဆံပြန်ပါတော့ဘလူကကြိုက်မှာလုံးမရအဲ့ဒါမျိုးဒီအရသာလေးပူကောင်းလာလို့အဲ့တည်းမှာနှမ်းထဲတာလို့ပဲထဲတာဟုတ်လားဗျာထဲတဲ့ခါမှလည်းအစိလိုက်ရေးထဲနေလည်းပဲဘူးမှမမျိုးဘူးဒီတိုင်းတော့မှနင်းနေလို့ပါဆိုအာခြေရတာလို့ပြောင်းအောင်လုပ်ရတာလို့ဒါမျိုးလုပ်ရတာဟုတ်ပဲနှမ်းဆန်ပြုတ်ဟုတ်လားဗျာပဲရနှမ်းရအဲ့လိုလေးအကျမ်းမှလည်းမွေးရဆန်မဟုတ်လားနော်တချို့လဲအဲ့လိုကိလန္ဒာတွေရော့ကွာမင်းနေမကောင်းမင်းသမင်းဆောင်လို့မရအောင်ဆောင်ပြုတ်ပဲတော့ဆောင်ပြုတ်ကြည့်တဲ့ခါကျတော့မှအဲ့ဆန်တဲ့ရေပဲပါအဲ့လိုစားချင်အောင်မလုပ်ဘူးပေါ့အဲကြောင့်ဦးဇနောအဲ့လိုမျိုးလေသူများကိုပေးတဲ့အခါမှာစားခြင်းမလုပ်ပေးခဲ့တော့ကိုလည်းပဲကြက်ကြက်မကြက်ကြက်စားရတာကြီးကြုံရတာဟုတ်လားဗျာ။ဟာ။အဲကြတော့ဘာပြောလို့ဆိုတော့သူကကွာ။တော်နေတကာတော့မှလောင်းတာစားရတာပဲကိုကြက်တာပဲစားခြင်းလို့ရပါမလို့ね။ဘာလို့လုံးဆိုတော့ဘာဖြစ်လို့လုံးပေးရသလဲ။ဟာတကာတော့မှလောင်းတာစားရလို့ကွာ။မဟုတ်ဘူး။ကိုရဲ့အကုသို့ကံလောင်းတာစားရတာတွေ့လားဗျာ။ဟာ။ဟိုချောက်လဲချတာ။တနည်းကလည်းပြောပြတာဩ။အမဆင်ဒုက္ခသာမနေ။ဟာရှင်မရတဲ့တပြည့်တော်ကိုတဲ့ငချင်းချင်းနဲ့ဆုံးခံခဲ့ပါဗျာတဲ့ဟာငချင်းချင်းနဲ့ဆုံးခံလို့မရဘူးလို့လောင်းလာစားရတာရှင်သာရိပုတ္တရာ
现在不能买，你又不能要保的买，就要到交保了，对了不呀？啊，咱们都不买，都弄来了，对了不呀？啊，哎呀，表演了的，都谁搞过？搁他妈别的太多嘛，马上投诉了不过。都阿里巴龙，我今天呢都没说别的，那谁他们就送个客人了不呀？啊，一天送个客人，没得这批别买，阿里谁他们有马路就买，没有我得这批谁人都会别买，就表扬都没来，对了不呀？啊，都得了的呀，阿里没有的。这个是路线，没按照俺那等于没光，俺刚来没说，我修着嘛，别住那边。我事情都我别着没修，他那里爱等那边，他那里也爱等。哎呦，这个路的，哎们都啊，事情都我没来人，等个钱呢，该批包没了。他说等都来的嘛，个钱没啥了，住那边，他没有我边。他们都面注意点啥啥了，骨干注意点啥啥了。骨干注意点啥了。路里的第二位朋友呢，他妈的是叫我坐的那边，我坐路边。哦，对啊，对面的那样，对面都不一样，南边的也不一样。还有什么话？对面嘛，啥子钱呢？属于啥钱？往那边，当然是楼下的。对面个里一个毛熟了，没过那边。啊。那那边边上了，他妈我那边嘛，真的，我不会个里吧？伊嘛，肯定那了嘛，风里卡了都爬路坡边那边。啊。啊，都没有了。啊，都离了楼下了。还有里嘛，那边啥道路刚好给了那走了，三嘛爬车就是南那边，哈那边。哎呦，那也白也，木叶山是不能把票搞了，还有地，对了不呀？还有土坷国家了，地给丢了也搞不，都没有交叉的也搞不，还留票了，看没呢？南山那把奶，北庙的爸爸说的耶，东姑说的，切到也搞不，把东到钱啊。一时的路是一地一路飘远，不是别的话吃谁远，谁的话上远，阿等那秘密的，不离东西，东上一，我阿妈都想嘛，都想嘛，充满能力的路飘远了，那不就都会下来他他那边，我过年都没有飘着过。他妈，那么我的刚才发起的独立巴拉西哈那边，刚才独立巴拉西家说苦不苦力的过不下那边，都没得表皮过楼台没有楼台没有的过，啊，楼啊偏大路线，楼崩了表皮了过不下，啊，你妈了楼吧讲苦了表，他妈楼吧讲都是在三万弄偏崩了的过哪里呀嘛，这是怎么对了？这楼吧讲何况多大，都他妈都啥样嘛，我都对那边。阿拉米叫做苦拉木边呢，罗盘呢把撇大罗，大木撇大阿拉边。阿拉等于话，大点是路线，哎，多大木里呢？啥样地的？木地多么有啊？阿拉结果呢？你不要阿拉边，像撇路大点，大不撇了。我手上阿里几把老子呢？这别的没呢，都那盘龙骨了，像撇骨了。哪里呢？像撇骨了？当阿里？啥钱都多盘上阿拉边，啥钱都大点。阿后嘛，等于说呀，多大江都撇了，阿拉像撇骨大头撇了，哪来阿拉边？阿路边个阿面没见面哦，那家木罗阿里上回了没路线，大点黑子，但多大搞啥别呀？我说的阿大条子多大多搞呢？阿个好嘛那边，但那么多大皮毛有嘛别呀呗？阿路伊这边，可能没那样。哎，阿个阿老会多没？哎，第一个嘛，第一个路来得有喏，哎，第二把差都没有。这边我讲叫做送那路，阿个拉端端爷，我说爷的看爷的尾巴是的，这边包那边来哈那边。我接触没过，接触中呢，皮肤也做了，哪里的路，这边的保安不一样了。看人家面脱衣，面脱到这边保安了，不露面脱掉了。接触没过，受了也多了没？那比例的呢？我刚讲的表了也都表了，我刚讲的表了是面脱的了。那是哪边的人拿上去的？我刚讲表了，人家拿上去的，多少一片的那边那边？九龙那对面，过来九龙那路片。都没么高呢，没加油走路去。哥哥来么高呢，谁没谁嘛表露牙了对吧？路。要读两年多少钱呢？两年啊，你知道的呀，工人工人的嘛。你看这个有
รงนี้นี่อ่ะชื่อบาเต็มยาพี่สรรงนี้นี่เดียวไม่ยีรอบเนาะโทรไนท์เทนตัวอ่ะเปลี่ยนอีไนท์ล่ะเนี่ยเนี่ยอุซนุตัวอ่ะเปลี่ยนแล้วเปียงมาเปลี่ยนอีไนท์เทนตัวอ่ะเปลี่ยนทีนี้เราดูแล้วไม่ปี้ว่าไม่ปี้ขึ้นมาไอ้สังโกจะเราไม่อยากรู้เลยอีกอ่ะดีดีสรมาตะมีปูจ้ะเนี่ยกองลงเลยตะมีปูซาเต็มหมดตะมีปูซาเต็มหมดนี่ดิกองมาเว้ยฉันน่ะนัมเบอร์ดิไว้ส่งแท้อยู่ด้วยตะมูซาจ้าတော့ဝင်တော့မှာสามเณรเตยชิสนะมาจิปุเสปุเสอะมาตะมีปูภาษาอะไรด้วยล่ะเนี่ยอ้าวใช่มาตรงอ่ะเอกเดตุภาษาโหดิเราบลูเปลี่ยนไปแล้วเอกเดตุภาษาเนาะอ้าวอะแล้วเนี่ยล้วยลงไม่อยากเว้ยปุเสมาโหล้วยနေราเนี่ยတော်လွဲပြီဆိုရင်စောင်းလေးပြန်ရရမှာဟိုတို့အခက်ခဲဖြစ်ကြလို့လားမသိဘူးမှားတဲ့အတိုင်းကြီးပထားတော့တာလို့နောက်ဝင်ရလို့တကယ်ထင်မှာပေါ့ဒီမှာတမီပူပစာတမီပူဆိုလို့ရှိရင်ဘယ်ရစာရေးမလို့တမီပပစာရေးမှာလေတမီပတ္တနာမှာတွေ့လားဗျာဒီမှာတမီပီတော့ဖြစ်နေတွေ့လားဗျာအပြောင်းမြန်နေဖြစ်နေအဲ့ဒါလည်းလွဲတာပဲအပြောင်းမြန်ဖြစ်ရမှာဒီနေ့ဖြစ်အမှတ်မရဘူးရေးမယ်ဗျာตมีปะโลปาโลฉะนั้นอุตตมีปัตตะอาสาเยหรอล่ะเบยนี่ตมีปัตตะนามะกูว่าตมีปันมีเนี่ยมันจะตมีเปิ่มมีตมีปะตมีบีตมีเปิ่มมีอุปสาโรโวหารอตมีปุพสารอตมีปุพสารဆိုတာလည်းပဲအမှန်အရေးကြီးပါတယ်ဘာဖြစ်လို့လုံးဆိုတော့ကကြတော့စာရိဖတ်တဲ့အခါမှာဘုရားတို့တခြားနေရာတော့မပြောလို့ပါဘူးနိဗ္ဗာန်နဲ့နေတယ်ဝေးတယ်ဆိုတဲ့နေရာတွေတခြားဒီလိုအတိညာဉ်ခန္ဓာတဘာဝပရမတ္ထအတိညာဉ်တွေရရဆိုလို့ရှိရင်ဒါနိဗ္ဗာန်ရောက်တယ်လို့ဒီလိုမျိုးပြောတာအနာဂတ်ဒီလောကုတ္တရာမဲ့မဟုတ်သေးလို့ရှင်ရောက်တာတော့မဟုတ်နိဗ္ဗာန်နားရောက်တာတွေ့လားဗျာအဲ့တော့သမီးပူပစာအမြဲနိဗ္ဗာန်ရောက်တယ်လို့ဒီလိုပြောနိုင်တယ်မြတ်စွာဘုရားကိုယ်တိုင်လည်းပဲနိဗ္ဗာန်နတ်သေးပါတန်တိကေလို့ဟောထားတာရှိတယ်ဟဲ့လားနော်နိဗ္ဗာန်နဲ့နီးတဲ့တရားပေါ့နိဗ္ဗာန်နဲ့နီးတယ်ဆိုတာဘယ်သူတော့လို့ပြောလို့ရှင်အာလောကုတ္တကောင်းမှုတွေလောက်တာနိဗ္ဗာန်နဲ့နီးလာမယ်မဆန်ရောတာနတ်ပြည်နဲ့နီးတယ်နားလားဗျာအကျုပ်ဆန်ရရင်ဟောမြတ်ပြည်နဲ့နီးတာဘာကြောင့်လို့သိရင်မြတ်ဖြစ်လို့လေဟဲ့လားဗျာဘယ်လိုနိဗ္ဗာန်နဲ့နီးမှာတော့ဗျာဘုရားတို့ဒီခဏခဏမကြမရာဒီကိုထည့်ထည့်ပြောနေတဲ့ခန္ဓာအကြောင်းတွေပေါ့အာယုံအကြောင်းတွေပေါ့ပရမတ္ထအကြောင်းတွေပေါ့အဲ့အကြောင်းတွေကနိဗ္ဗာန်နဲ့နေတယ်။ဘာဖြစ်လို့လဲဆိုတော့မေဃဝုဒိတခုချကြည့်လိုက်။ပါဥနုဂောမက်ဖို့ဖို့ဘဝင်နဲ့ပြောလာဗျာ။ပရိကံဥပ္ပစာအနုလုံဂုတ္တရဘူးမက်ဖို့ဖို့ဘဝင်နဲ့အဲ့မက်နဲ့နေတာရှိမှဂုတ္တရဘူးပုရုဇဉ်ရဲ့စိတ်တွေကြော်လွန်နိုင်မှာဟုတ်လားဗျာ။ပုရုဇဉ်ရဲ့စိတ်ဆိုအများကြီးမောင်းမွေးနေပုဂ္ဂိုလ်တော်တွေထင်တာပြောတာနော်။အဲ့ဒီမှာလည်းပါဆိုတော့ပဥနုလေပရိကံဥပ္ပစာအနုလုံဆိုတော့ဝိပဿနာဉာဏ်နဲ့တွေ့လာဗျာ။အဲဆိုမနဲ့နေတာဝိပဿနာပေါ့တွေ့လာဗျာ။သူ့မှာတပါးဥစဉ်လို့နိဗ္ဗာန်နေခြင်းလို့မရအောင်။ဘာကြောင့်လို့ဆိုတော့အဲ့ဒီသူ့ရဲ့နောက်မှာရှိတဲ့မရဲ့အာယုံသည်မက်ဖွေရဲ့အာယုံသည်လောကုတ္တရာစိတ်ဓာဏီနိဗ္ဗာန်ရမနာနေသည်ပါရမလားဗျာ။အဲ့ဒီမနဲ့နေတာဝိပဿနာဆိုရင်မရဲ့အာယုံနဲ့အာယုံဖြစ်တဲ့နိဗ္ဗာန်နဲ့နေတာဘယ်သူတော့ဝိပဿနာလား။မက်ကကြတော့နီးတယ်မို့ရောက်တော့တာတွေ့လာဗျာနီးတယ်နဲ့ရောက်တာမတူဘူးအဲ့တော့ចောင်းသားရောက်ပြီဟေ့ចောင်းသားចောင်းနီးသားနီးလာပြီရောက်တော့မသိဘူးနော်အဲ့ចောင်းသားဝင်သွားပြီចောင်းသားရောက်သွားပြီတွေ့လာဗျာအဲ့နီးတာကဝိပဿနာရောက်တာကပါတော့မဲမက်ဖူပေါ်လာဗျာဘောပေါ်လာဗျာမက်ဖူပစ္စောကဏညာပေါ့အပြည့်ပြောမယ်ဆိုလို့ရှင်အဲ့တိုင်းပြောတာဗျာအဲ့ရောကိုငါနိဗ္ဗာန်နဲ့နီးလာဝေးလာသူများမပြောနဲ့ငါဒီဓမ္မပန်းစိတ်ဝင်စားလားစိတ်ဝင်စားလားကိုယ့်ကိုစဉ်းစားရတယ်။သူများပြောတော့မစဉ်းစားဘူး။တချို့စိတ်ကွင်းနဲ့ရောက်လို့တာ။ငါတော့ငါတော်တော်ကြီးကောင်းမှုတွေလုပ်နေတပြည့်တော့နီးတော့နီးလောက်ပြီကွာ။ဘ
ဖျားကြည့်တယ်တော့ဝေးတယ်အားကားတယ်တွေ့လာပြန်ရစိတ်ကိုရင်းနဲ့ချက်လို့မစလို့ပြောတကယ်လို့စိတ်ကိုရင်းချက်လို့ကနာစာတန်ပူဆိုးတယ်ဗျာကိုယ်ကပဲဟိုသူများတဲ့ပူကောင်းမှုလုပ်နိုင်လို့ပဲနေလို့လို့ဘာလုံးကြည့်တဲ့ခါကျတော့လဲဒါနသီလဒီတက်ကူမတက်ဘူးငါဒီတက်ကူမတက်ရင်နတ်ပြည်ရဲ့အထက်ကဒီမြမပြည်တော်တက်လို့မရဟုတ်လားဗျာနေမဝေးရောနေမပူဝေးသွားပြီပေါ့ကွာအဲ့လိုလေသဘောပေါက်ကြပါဦးဗျာအဲ့တော့တမီပူပစာတော့အဲ့လိုလာတာနော်ဒီမှာတော့ဘာထုတ်ထားတော့ဆိုတော့ခင်ခာရန်တတ်တာတိတ်တူတူထုတ်ထားတယ်ဒီတော့ဆောင်းပွဲမှာတိုက်ရိုက်မိမဲ့ပြောက်ပဲပြောင်းသုံးမိတာဒီတရားတွေမရေးပေးတဲ့အတိတ်ပဲကဒါရင်းကသူတို့မေးခဲတယ်ဗျပုစစ်တရားမေးတာမဟုတ်ဘူးပါရစီကံတရားပြောက်ကိုမေးတယ်ပါရစီကံနဲ့မှကျတော့ဘာပါတော့ဆိုတော့ဝေရင်စာရန်ဝိဟရတိတဲ့မြတ်စွာဘုရားဝေရင်စာမြို့မှာနေတယ်တဲ့တွေ့လားဗျတကယ်ကသွားကြည့်တော့မြတ်စွာဘုရားသွားဖို့လားဝိရင်းစာမှာဆိုလို့မတွေ့ဘူးဟာမြန်မာတို့ဘုရားလက်ထံမှာဝိရင်းစာမှာဆိုလို့တို့လာလို့ရှိပါဘူးမဟုတ်ဝိရင်းစာပြီးအနိနာတော့အုံမှာသတင်းသုံးတာတို့လားဗျာအဲလိုမြတ်စွာဘုရားဒီလိုဟိုရှုပ်ထွေးလေးပွေးလေးဈားထဲမှာနေတဲ့ဒလိမရှိဘူးအဲမြတ်စွာတို့ဘုရားရှင်နေရကွာအဲပဝိယကရတာတဲ့တိတ်ဆိတ်နေရခြင်းကိုညှက်နိုးတယ်ဘုရားအဲ့လိုပြောတာလားလူတွေပါလေရှုပ်မလို့ရှင်ဘူးတဲ့ဦးဇင်းတို့ဒီခေတ်ကအဲ့လိုမဟုတ်ဘူးဗျာလူတွေလောင်လို့ကြငါလူမပေါအောင်ဟောရဖေဟာမင်းကလူတွေလောင်ထုတ်တာဥယျာဉ်နေပန်းမန်နေဗိမာန်နေမျိုးမျိုးလုတ်ပြအဲ့လိုနေတဲ့ခါကျတော့လူတွေဟာဒါရအားကြီးလာလာကြည့်တယ်ကိုခန္ဓာကြည့်ခြင်းနဲ့လူတရားသိခြင်းနဲ့မရှိတော့ဘူးလို့လေအဲ့ငါမလုပ်ဘူးတဲ့အဲ့ဒါအဲ့မြတ်စွာဘုရားအဲ့လိုတော့မှနေတဲ့ဒလိလေးရဲ့သဘောတရားကိုပြောပြတာဗျာစိတ်ညင်မှုလိုလားတဲ့ငါအတွက်တည်းမဟုတ်ဘူးတဲ့တရားရှာသာစပုဂ္ဂိုလ်တွေမှာဆိုစိတ်ကတအားလေရလားလားဗျာသူဝဟောမပွဲလန်းတမင်နာဟူနာဆုံးတော့ဖိုးချစ်တို့အဲဆုံးတော့စသည်အားဖြင့်ပွဲလန်းတမင်ထောင်ပြီးအဲနားလေးမှာတော်လို့ကြည့်ပါလားဘယ်တရားဝက်လာမှာမဟုတ်တော့ဟိုကြည့်ပြေးကြည့်တော့မဟုတ်လားဗျာအင်းအဲစလာတဲ့ပုဂ္ဂိုလ်တွေကတမာတိမရှိဘူးပျက်စီးကုန်နေမယ်ပေါ့အဲ့ဒီအတွက်ကြောင့်လည်းပဲဘဝိယကဆိုတော့တောကိုယူပေးတာဗျာသူကတော့၎င်းစိတ်ပြင်မလားဗျာအဲ့လိုလည်းနားလဲရတယ်အဲတော့ဒါမှမဟုတ်ကတမာတိနေသေးတယ်ဆိုလို့ရှိရင်စိတ်ညင်အောင်အတတ်နိုင်ဆုံးယူရတယ်မယူလို့ရှိရင်သူကဒီအာယုန်နဲ့တော့လိုက်ကိုလိုက်သွားတာမရောချင်ရင်တော့အကောင်းဆုံးပဲမရောချင်ရင်အကောင်းဆုံးပဲရောချက်လက်လို့ချင်ရင်တော့အဲအပြစ်တရားတစ်ခုတစ်ခုဖြစ်လာတာပဲအဲ့လိုမျိုးလေအဲဘုရားအတွက်မဟုတ်ဘူးဒီတတ္တဝါတွေအတွက်အဲ့မှာဝိရင်စာယံဆိုတာပါတယ်တကယ်မြတ်စွာဘုရားသွားဖို့တော့ဝိရင်စာမြို့မှာတွေ့တာလားဝိရင်စာပြီးနားလေးကတော့မှာတွေ့ရလားဝိရင်စာနားလေးကတော့မှာတွေ့ရလားနားဆိုတာအနည်းသမီးဘုပ္ပစာတွေ့တာပဲဗျာအဲ့လိုတွေမေးရဦးစင်းတော့ဝရင်စာရမှာလာမေးမှာအဲ့လိုမျိုးလေးတွေ။ဒါကြည့်မယ်နော်။တမီဥပစာရောဟူသောဝဆနထနှင့်အညီအဲ့တော့ဘလို့ပြေမနော်။တမီပတ်တာဆိုလို့ဘလို့ပြေမနော်မေးရ။အနည်းဖြစ်သောအနုဖြစ်တော့နော်တမီပီဆိုရင်တမီပဤဒနာတိတော့ဤကဤပီဆိုရင်ရှိတာလားမရတမီပတ္တဆံမှာဆိုတော့အနီးဖြစ်တော့အဲ့လိုရဆိုလွယ်လို့မရဘူးမရအနီးဖြစ်တော့ဝုတ္ထုဤအမီကိုအနီးဖြစ်တော့ဝုတ္ထုဤအမီကိုဒီအောင်ပြောင်းပြန်ဖြစ်ပြီအနည်းရှိသောဘုဒ္ဓ၌တင်စား၍ဘုဇနုဒီမှာတစ်ခါနဲ့တစ်ပါးအရင်ပြီးတော့ကြည့်ပါလားဗျာဒီဘဝပြင်တိုးတူတောင်းတာများတာကိုတန်ခိုးတဲ့ပုဂ္ဂိုလ်ငါကိုရောဘေးရတော့မန္တလေးရဟာလိုက်သွားတဲ့ခါကျတော့တိုးယုံရလိုက်သွားတာဗျာဟိုမှာဆိုင်ကယ်မောက်မတက်ပဲလို့လေโอ้โตจอมยาไล่ตัวพี่มันตะเลียลาပြောနေတာဗျာဟာတော်ๆဒီစကားမနောက်မလိုက်ရဘူးဆိုလိုမျိုးအဲ့လိုမျိုးတော့ဗောအဲ့မန္တလေးဆိုမန္တလေးမှာမဟုတ်မန္တလေးနားကဟာလားဗျာမန္တလေးနားတော့တော်တော်သွားသေးတာလို့ဒီရောက်လို့ဗျာဟိုအထင်ကြီးအောင်လို့အဲ့လိုပြောရရှိတယ်ဘယ်မျိုးရဲ့ဘယ်တော့ဘက်မှာဒီလိုမလာဘူးအဲ့လိုတိုက်ရမယ်ပြောဝဲလို့ထင်ရှားတဲ့မျိုးကိုတခုတင်စားပြောလိုက်တာအဲ့တိုင်းနေဗျာအနည်းရှိသောဝုဒ္ဓ၌တင်စား၍ပြီလားဟာခေါ်ခြင်းသည်ကောင်းမယ်ဗျာဒါလေးရေးခေါ်ခြင်းသည်တမီဘူပစာတရာမီတမီဘူပစာတရာမီတရာမီ
ရယုကဝေရင်စာယံဟူသည်တိမြတ်စွာဘုရားတရင်သုံးတဲ့နေရာလေးမှာဖြစ်တဲ့မြို့ဟာဝေရင်စာမြို့ဟုတ်လားဗျာအဲ့လိုပြောတယ်ဝေရင်စာယံဟူသည်တိအဲ့လူရင်းလေးအောက်ကအရင်ကြီးထားပါဆောင်းဝဲမှာတော့ထည့်မပြရပါဘူးလက်သေးကုန်းလေးနဲ့အနည်းဖြစ်ဝေရင်စာပြီးအနည်းရှိအဲ့ဝိနည်းစာအနည်းနဲ့မှာပါချီတော့နဲ့တော့အရက်အဲ့လိုဥပစာတင်တဲ့အခါမှာတင်စားရဆိုရင်ကြောင့်နှစ်ခုနှစ်ခုရေးတိုင်းလို့ရှင်တာဥပစာတာဥစဉ်တော့ပြီးသွားတာပဲဗျဥမာပြန်တနည်းကဂါမဌံမောမေတုံမီဝဲတာတဲ့ရွာရဲ့အကျင့်နဲ့ရွာရဲ့ရွာသူရဲ့အဲ့လိုနှစ်ချက်ရေးနိုင်ရလားဗျာအဲ့နှစ်ချက်ရေးနိုင်မှာနှစ်ချက်ပေါ်မှာဥစဉ်ဥပစာတင်နိုင်တယ်အဲ့တနည်းလည်းပြောပြီးပါပြီရွာကြီးကအိမ်နေကိုပြောတာဗျာဘယ်လိုလုပ်သူ့မှာငယ်ပါလဲမပါဘူးတဏှာလဲမပါဘူးဘယ်လိုလုပ်ရွာမိခွဲမှာတော့ရွာမှာနေတဲ့လူကိုပြောတာဟုတ်လားဗျာအနည်းရှိတော့အဲ့ရအဲ့လိုမျိုးလည်းနှစ်ခုနှစ်ခုလောက်တာအဲ့လိုမျိုးဥစာကန်တော့မယ်ဆိုလို့ချင်းဥမာဂါမဓမ္မောဆိုရင်ဂါမရွာဟောဌာနရွာဌာနီရွာသူလို့လားဗျာအမစနေကနာအပင်ကွင်းလာဥပစာကိုအချုပ်ကန်နေလေးအဲ့ဒီမှာမြတ်စွာဘုရားဘယ်နေရာမှာတကယ်နေတာတော့တော့ရမှာဟုတ်လားဗျာနီးနေလို့သာဝေဒင်စာလို့ပြောလိုက်တာတွေ့လားဗျာအဲအဲ့ဒါတကယ်ဝေဒင်စာမျိုးကြီးကိုမယူပါနဲ့လို့ပြောတာနော်တကယ်လည်းချက်လို့မရဘူးအဲမြတ်စွာဘုရားဦးဇနုတို့ရောစိတ်လေးမှုတားဆီးပေးတဲ့အနေနဲ့တော့မှသတင်းလို့မိတာဗျာဟာကြီးอีนายวิริญสาตราดีวิปัตติเนี่ยဖြုတ်ပြီးပြောတယ်ဒလီလေးရှိတယ်วิริญสายันตราดีလို့ရေးလဲရတယ်သို့တော်သူတို့อวิปัตติကနေတယ်ဒါနေပြောဆိုလို့လွယ်ကူအောင်တော့ဥရတွေဖြုတ်ပြတယ်วิริญสาตราดีသမီးပူလို့ပြောတဲ့အတွက်သမီးမပြောလို့ပြောခြင်းကြောင့်အနည်းရှိတာလားအနည်းဖြစ်တာလားဖြစ်ကဆောက်ရရမှာနော်ကိုတင်တဲ့အတိုင်းဝေရင်စာတရာသည်အနည်းဖြစ်တော့အဲ့လိုလည်းဆိုလွေးလို့မရဘူးဟောတနေ့မှတခါလေးပြရတာဗျာကိုနဲ့နေတော့မစလို့ပြောတယ်ဒီလိုလုပ်ခဲ့တယ်ဆိုတော့အဲ့လိုပဲစာအဲ့လိုကြီးငယ်တော့လုပ်လို့ခုပါတယ်ငယ်တော့လုပ်တော့နောက်ဝင်ကြတော့ဒီလိုပြောတဲ့အတိုင်းပဲအဲဒီရောင်းနေဆဲတော်လေးကအကြီးလိုက်တာနဲ့စိတ်တူပြီးတော့ကလေးဆိုတော့နားမလဲဘူးအဲမလုပ်တော့ဘူးဆိုပြီးတော့မှစာမလုပ်ဖြစ်တော့တယ်တကယ်လို့ရင်ဒါလုပ်တာပဲလူသိရင်သိစာတတ်ရင်တဆိုစိတ်နဲ့လုပ်တာသူများအရှင်ပြီးလို့လည်းအဲ့တဲ့လူမဟုတ်ဘူးအဲဒါမျိုးအဆုံးတော့လူကဟိုကန်ဆိုးတာပေါ့ကိုယ်နဲ့ကသူများတို့မိကောင်းမဖြစ်ခဲ့ဘူးလေကန်နေမှာပေါ့အဲရောအဲမိကောင်းနေနဲ့မတွေ့တော့စိတ်ကစိတ်တူတဲ့စိတ်ရှိတော့ပျက်စီးတယ်ရွေးတဲ့စိတ်သူများစားချက်ဆိုရင်ကြားထုံးနေတာအဲ့လိုရွေးတဲ့စိတ်ကိုကိုပြက်စီတာပဲလို့လေအဲအဲ့ဒီစိတ်ကိုမနှဲပြင်နေရတာရောက်လေရမှာမကြိုက်ရင်တန်းရွေးတာလေအဲ့လိုမျိုးဒါလေးကမကောင်းနောက်ဆုံးချက်ကိုပြက်စီတာအဲ့လိုမျိုးလေအေနိုင်ဝေရင်စာတရာသည်အနည်းဖြစ်တော့ဟုတ်လားဗျာအနည်းဖြစ်တော့ဘယ်သူတော့ဝေရင်စာအေးအနည်းဖြစ်တော့ဝေရင်စာပြီဝိရဇာပြီဝိရဇာပြီဝိရင်ဇလို့နာမည်တက်လာတာဗျာဝိရင်ဇဟူသောအမည်ကိုဟောတမီပတ်တာဆိုဤနဲ့ဆုံးသက်လိုက်တာနောက်နာမကိုမှလာဗျာနာမအမည်ကိုလေဘာအမည်ကိုလုံးဆိုတော့ဝိရင်ဇဟူသောအမည်ကိုအဲ့တမီဘူးလေးကတရားနဲ့ကြတော့ဒါအားကောင်းတယ်တရားနဲ့ကြတော့ဒါအားကောင်းတယ်ဆိုတော့ဦးဇင်းတို့ဒီညာအဆင့်ရောက်ပြီဆိုလို့ချင်းနိဗ္ဗာန်ရောက်ပြီလို့တော့မပြောလို့ရတော့ဘူးအမှန်နိဗ္ဗာန်နားရောက်တော့တယ်တွေ့လားဗျာပြမမီနားလည်းမဟုတ်ဘူးဦးဇင်းတို့လက်ပြနားလည်းမဟုတ်ဘူးအဲကြောင့်မြတ်စွာဘုရားဟိုမိတဲ့ပုဂ္ဂိုလ်တွေကတိကတ္တမိတယ်ရှင်ဘုရားတဲ့အလူခံတစ်ချိန်လေးဆိုတာဘယ်သူတွေတော့ဦးနဲ့ဟောအဲ့လိုမိတဲ့မိကုန်းနေမှာဟာတရိစ္ဆာန်အလူခံပုဂ္ဂိုလ်ကွာတူတဲ့မြတ်တာ
သီလမရှိတဲ့လူကသူ့ရဲ့မျက်နှာသီလရှိတဲ့လူတဲ့ဟုတ်လားဗျာသူ့ရဲ့မျက်နှာဇံဝင်စားတဲ့လူတဲ့ဟောအဲ့လိုအဆင်းဆက်လာတယ်အဲ့ဇံဝင်စားတဲ့လူရဲ့မျက်နှာသောတာပတ္တိမက္ခလံပုဂ္ဂိုလ်တဲ့မက္ခိုက်တည်တဲ့ပုဂ္ဂိုလ်တဲ့တွေ့လားဗျာဟာမက္ခဗိညာတကိမ္မတာတစ္ဆကံလေးအတွင်းဖြစ်တာတမက်တဖို့ဆိုတာတစ္ဆကံပူပူလေးမှဖြစ်သွားတာတစ္ဆကံကမက်နောက်ပူတဲ့ဟာလေးကဖူဖူဆိုပူသွားတယ်တွေ့လားဗျာအဲ့ဒါကမက္ခမက်ကွာအဲ့လိုလေးဗျာစက္ကန့်မိနစ်အတွင်းလေးစကမ်းမလို့တယ်ဖြစ်သွားတယ်ဒီမက်ပုတ်ကိုဘယ်လိုလှူမလဲအဲ့မိကုန်းဖြစ်လာတယ်အဲ့ဦးဇန်အလူခံတစ်ချိတ်လေးဆိုတဲ့ပြဿနာတွေမှာအဲ့ကြောင့်မြတ်စွာဘုရားမင်းအဲ့ဒီခန္ဓာတိတဲ့ပုတ်ကိုလှူလိုက်ဟုတ်လားဗျာအချိန်မရွေးရင်းကျက်တဲ့အချိန်မှာအချိန်မရွေးသူမက်ကရောက်သွားမှာအင်တာတန်ရောက်သွားမလားစုံစမ်းရောက်သွားမလားဟုတ်လားဗျာမဒေါသဖြစ်ရင်ရောက်သွားမလားဟာဆယ်ကြီးကဒေါသဖြစ်မှဘယ်လိုရောက်မလို့လဲဒေါသလည်းရှိစိတ်လားမမြင်မှန်းသိရလားအကုဒနာအိစတော်လားဟာအဲ့ကြောင့်မှာဒေါသရဲ့နောက်မှာမက်ရောက်သွားရင်လည်းရောက်သွားမှာမဟုတ်လားဗျာအချိန်မီးမရောက်တော့နိုင်လို့မင်းအဲ့ဒီခန္ဓာသိတို့မလှူလိုက်အဲ့ဒါဆို तू ကကျင်တော့ကဝိပဿနာကျင်လိုက်တာမင်းရောက်တဲ့အခိုင်မှာမင်းလှူလိုက်တဲ့အခိုင်မှာဆိုအမက္ခဏဘုတ်ကိုလှူတာမက္ခဏဘုတ်ကိုလှူနေတွေ့လားဗျာဝိပဿနာကျင်သူလှူမှာမက္ခဏဘုတ်ကိုလှူလို့ရတယ်တွေ့လားဗျာအဲ့လိုမျိုးကတိကတ္တတရားအစရှိတယ်ဗျာလူတွေဟာအရိယဘုတ်ကိုလှူတော့ဟုတ်ပါပြီမက္ခဏဘုတ်ကိုတွေကတစ်စိတ်တစ်စက္ကန့်အတွင်းဖြစ်တာဘလို့လှူမနှောအဲ့လိုအချိန်မီးရင်းကျက်သွားနိုင်တယ်သူအဲ့လိုမျိုးပြောတာညာရင်းကျက်ထားလို့လည်းဦးဇင်းတို့အသေးစိတ်ပြောပြပြီးပြီဥစဉ်တော့တမ္မာတမ္ဗုဒ္ဓစုပန်လာတယ်ဆိုရင်တော့ဘလောကြီးပဲကျွမ်းကျင်ကျွမ်းကျင်၄သိန်းချီကဘာတသိန်းပြည့်မှသို့မဟုတ်၈သိန်းချီကဘာတသိန်းပြည့်မှနော်၁၆သိန်းချီကဘာတသိန်းပြည့်မှရဲ့နေအဲ့ဒါတမ္မာတမ္ဗုဒ္ဓကပြောတာပစ္စေကဗုဒ္ဓတွေဆိုလို့ရှင်လည်းပဲ၂သိန်းချီနဲ့ကဘာတသိန်းပြည့်မှအဲ့ကြမ်းမှလည်းသူကဘလောကျွမ်းကျင်ကျွမ်းကျင်အဲ့ကြမ်းမှပဲသူကရင့်ကျက်တယ်တန်တဲ့အချိန်မှတော့ဒီရေကြီးမသိမှုသိတယ်ဘယ်နှမနေတော့နိဗ္ဗာန်နာမနေနေတွေ့လားဗျာနိဗ္ဗာန်နာမနေနေတော့ဘာဖြစ်တော့ဆိုနိဗ္ဗာန်အကြောင်းပြောနိုင်တယ်နိဗ္ဗာန်ရောက်မှပြောနိုင်တယ်မဟုတ်ဘူးအဲဒီနိဗ္ဗာန်ဆိုတာတကယ်ရောက်မဲ့နိဗ္ဗာန်အတိုင်းသူပြောနိုင်တယ်အတိုင်းနေပြီ။အဲအဆုံးသားလို့တာဝကတွေကြတော့ဥစဉ်တို့မဟာတာဝကတွေကြတော့ကတ္တတာဝကတို့မအားလို့ကြတော့တသိချင်းနဲ့ကဘာတသိပြီးမှသူ့ရဲ့ပါရမီရင့်ကျက်တယ်။ရင့်နေရင့်နေဆိုတာလေဥစဉ်သိချင်းရင့်ကျက်တယ်ရင့်ကျက်ဆိုဝိပဿနာပရိပါကမာဂံမဆိုစကလုံးလေးမှာဒီမဟာတာဝကတွေကြတော့ကဘာတသိပြီးမှရင့်ကျက်တယ်။ပဂတိတာဝကတွေကြတော့အနုလိုမညာရောက်ရင့်ကျက်တယ်အကြတော့သူကာလမရှိတော့တွေ့လာဗျာ။ပဂတိတော်ဘုရားကြတော့ဟာကျောင်းကကြိုတန်းဝင်ပြီးဟောအဲ့ဘာလို့ရောက်ရောက်မရောက်ရောက်ဆိုရင်တော့သူအလူတော်မညာရောက်ရင်သူကစက္ကန့်မိနစ်တော့၎င်းဂျပန်တော့၎င်းနာရီပန်းတော့၎င်းသူအလူချင်းချင်းမှုရှိတယ်။ဟာချင်းချင်းမှုကိုသိကျင်အဲ့တိုင်းဗျာ။သူကြတော့ခါကျတော့ဟာညာတော်လည်းမဖြစ်တော့ဘူးဆိုလို့သူကမဟုတ်တာမဟုတ်ဘူး။သူပန်းနဲ့စုတိုင်းသူသွားရလားဗျာ။ဟာအဲ့အဲ့ဒါပဲတခုတော့ရှိတယ်။အရှုတော့မှန်တယ်။ဘာလို့မပြေတာလုံးဆိုနားလဲချင်းစုခံနေလို့ရှင်လေဦးဇင်းတို့အရှုမှန်လည်းမပြည့်ဘူးတို့လားဗျာအဲ့လိုလည်းရှိတယ်ဘာနာတက်ဆုံနားလည်းမှာတော်ရတော့ဟိုအကြောင်းတရားကိုရှားလို့မရအောင်ပြက်နေမှာဝိရင်စာဟုသောအမိကိုမိလားဗျာနောက်တမီပိန်ပြီဆိုအနည်းရှိတော့ဟုတ်လားဗျာအနည်းရှိတော့ဖရာတရင်လို့အမြဲတမ်းတော့ရလိမ့်မှာတရင်သုံးတယ်ဝိနည်းတတ္တဝါရဲ့စိတ်လေးကိုတားဆီးပေးခြင်းလို့အနည်းရှိသောဘယ်နဲ့အနည်းရှိသောအပြည့်စုံရင်ဝေဒင်စာပြည့်အနည်းနိုင်ရှိသောဘာလားဗျာချုပ်မစိုးလို့အနည်းရှိသောမိလားတောအယနာတင်စား၍တင်စား၍နောက်မှဥပစာရောဝောဟာရလို့နှစ်ခုရှိတယ်ဥပစာရောဘုံနဲ့စာဆက်ရင်၌တင်စား၍တို့လားဗျာသမီးပိန်ပြီလို့တတ္တမီနဲ့ရေးတာဥပစာရောပုဂ္ဂိုလ်ကတ်ရေးထားတာမဟုတ်လို့နော်။နောက်ကဝောဟာရောနဲ့ရေးမယ်ဆိုရင်သမီးပိန်မိကသမီးပိန်မို့တော့သမီးပိန်တွေ့လားဗျာ။အနည်းရှိတော့အရာဟုလို့ကိုယ်ခေါ်မှာတွေ့လားဗျာ။ဒါဥပစာရောနဲ့ကတ်ရေးထားလို့သမီးပိန်မိလို့ရေးထားတာနော်။နောက်ကဝောဟာရောနဲ့ဆက်မယ်ဆိုလို့ရှင်အဲ့ဒီပုဂ္ဂိုလ်ပဲဘယ်လိုပြန်ဆက်မလို့အနည်းရှိတော့တောအရက်ကိုတွေ့လားဗျာ။အဲဒီအနည်းရှိတော့တောအရက်ကိုဒါနောက်ပုဂ္ဂိုလ်နှစ်ခါရေးရတယ်နိုင်တဲ့ကူလို့လိုင်းတာလာရှင်းအောင်တင်စားရွေးနဲ့ဥပစာရောဆိုတော့တင်စားရွေးနဲ့ဆက်တာမို့လို့နှိုက်လူကြီးတာနောက်ကခေါ်ရောမှာဆိုကိုခေါ်မှာတွေ့လားဗျာအနည်းရှိတော့တော့အရက်ကိုငါဝိရဇာသာပြောတာတော့ရဲမှာပါတဲ့ကိုယ်စုံရင်မန္တရစုသွားမယုံနဲ့အတော်ရိလိုက်ရမှာတော့အရက်ကိုဝေရင်စာဟုခေါ်ဝေါ်ခြင်းကြောင့်
ဘာဥပစာရောသမီးဘူးပစာမီဟောကပုတ်စစ်13နှစ်ဂင်္ဂာယံတတ်တန်တိဋ္ဌတိဂင်္ဂာယံတတ်တန်တိဋ္ဌတိဟုပြယုတ်ထုတ်ထား၏ပြယုတ်ထုတ်ထား၏အဲ့ဒီမှာဖတ်ကြည့်ပေါ့တတ်တန်ကောက်စားပါသည်တဲ့ဒိဋ္ဌိတိဘယ်မှာတော့ဆိုတော့ဂင်္ဂာယံနဲ့ဒါတော့ဂင်္ဂာမြစ်ထဲမှာဒါအဲ့ဒီကောက်စားပါတည်မယ်ဆိုလို့ရှိရင်အဲ့ဒါဦးဇင်းတို့စဉ်းစားကြည့်ပေါ့ဗျာမျိုးတော့မှာပေါ့ဗျာဟာဗျာပြင်လဲလေးကိုနော်အော်ဂင်္ဂာနာကမြေကမ်းနာမှာစိုက်ထောက်ဆိုလိုတာလားဗျာအဲ့လိုလည်းယူရတယ်လေဗျာတကယ်ဂင်္ဂာပဲဟုတ်ပါမလို့သတ္တန်တေတိပြောက်ထုတ်ထားဤပြီလားအဲ့တော့သူနှစ်ချက်ရေးထားပေါ့ဥပစာရေးလွှဲခြင်းနှစ်ချက်ခြင်ထားရတယ်ဗျာအဲ့တော့အမီးဖြစ်ဂင်္ဂာမြစ်အနည်းရှိအနည်းရှိပြီလားဗျာတဏ္ဍာတရအဲခင်ဗျာမြေကမ်းမှာစိုက်ထားတော့ဘယ်ခင်ဗျာမြေနဲ့စိုက်ထားတယ်လို့နီးရောကောက်ပြောလိုက်တာဗျာစပါးတွေမြန်မာစိုက်တုံးလို့ပြောတယ်ရွှေဘူကိုင်းမှာစိုက်တယ်ဒါမျိုးတွေပြောသလိုပေါ့ဗျာအဲသဘောပေါက်လားဗျာအဲ့ဒီဒီနေရာဒါလောကဥပုပ်တွေပါတရားမှကျတော့ဒါအရေးကြီးတယ်တရားကျတော့နီးဆိုတော့ကိုဘယ်နှနီးမှမသိဘူးဖြစ်နေတာဗျာတင်းနေနေပဲနီးတော့မှလို့တဘောတော့လည်းနီးတော့မှလို့စိတ်ကိုရင်နဲ့လျှောက်လို့လို့ပြောတာနီးတာပြောပြပြီပါဥနုခောဆိုတဲ့ဝိပဿနာရှင်ပါဥနုခောဆိုတဲ့ရှင်ကလောကီပေါ့နော်ဝိပဿနာဉာဏ်သုံးပါးနဲ့အခုတရပူဉာဏ်ဟာနောက်ကမက်ဖို့ဆိုတော့အဲမက်ဖို့နဲ့နီးတယ်တွေ့လားဗျာဒါပြင်မက်ဖို့ရဲ့အာရုံဖြစ်တဲ့နိဗ္ဗာန်နဲ့လည်းနီးတယ်ဒါပြန်ခန္ဓာသိရင်နိဗ္ဗာန်နဲ့နေတယ်ဘာလဲတော့မြတ်ခန္ဓာသိရင်နိဗ္ဗာန်နဲ့နေတယ်ခန္ဓာလားကိုယ်ချင်ပါလားကိုယ်ကိုကြည့်တဲ့ပုဂ္ဂိုလ်ကအများနဲ့နိဗ္ဗာန်နဲ့နေတယ်တွေ့လားဗျာဒါကနိဗ္ဗာန်အရသာခံစားရတာနိဗ္ဗာန်ဆိုတော့ဒီလိုချုပ်ငိမ့်တာပဲနဲ့သူကမဟုတ်မရောက်ခင်တည်းကနားလည်နေတာတချို့ကဒီလိုပြောဘူးတော့ရေခဲတော့ကန်ရင်ဘယ်လိုနေတော့အေးတယ်အေးတယ်နော်မကန်ရင်မအေးဘူးလူတွေအဲ့လိုမလားအဲ့ဒါမကန်ရင်လည်းရေခဲတော့ကဥစ္စာတို့တော့တတ်ကြည့်ကြည့်ဒီရေကက်စက်တွေရောက်ဘူးတာဟုတ်။အာဒီလိုဒီအတုံးလိုက်ကြီးနေနေတိုင်းနေမောတာလေ။အဲတန်ညာကြီးနေဆွဲထုတ်နေတာလေ။ဟာအဲတဲဝင်သွားတာလေ။ကလေးဘွားတော့ဟာဟိုဘိတ်မှနေတော့။ရေကက်စက်ကြီးတော့ဝင်သွားတာ။လူအေးဆက်နေတာပဲအဲ့လိုလေ။တော့ကန်တာ။နီးလို့နီးလို့အေးတာတွေ့လားဗျာ။ဥစဉ်တော့အဲ့ညံရသွားရင်ကိုဥစဉ်တော့နေပါတကယ်အေးတဲ့ပုဂ္ဂိုလ်ဘလို့အေးတယ်ဆိုနားလည်မှာတွေ့လားဗျာ။တကယ်အေးဆက်နေတာဗျာ။တလုံးမှသွားမကန်ဘူးတော့ပြီးတော့။ဒါပေမဲ့အေးတာပဲတွေ့လားဗျာ။ဒါပြင်အပြင်အာယုံကြည့်သူကနိဗ္ဗာန်နဲ့ဝေးတယ်တွေ့လားဗျာကိုယ်ခန္ဓာအာယုံကြည့်သူကနိဗ္ဗာန်နဲ့နီးတယ်ဘယ်သူဝေးလဲနီးလဲသိချင်ဟုတ်လားဗျာအထူးကြောင့်တော့ခါကျတော့နီးတဲ့အခါမှာသူကပြောတာဟောဘုဇနုစုခန္ဓာရယ်မရှိဘူးဆိုလို့ရှိရင်ကိုယ်ရင့်ကျက်သွားတာအနုရမညာရောက်ပြီဟုတ်လားဗျာအဲ့လိုမျိုးတွေပေါ့ဘယ်တင်နေလောက်ကိုတော့ရအောင်ဗျာနောက်တဘောလောက်ပဲကျန်တော့အော်လေးတော့ယူခဲ့ရေကောရောနော်တပတ်တိုင်းပြောအောင်ဟုတ်လားမြင်။နာယူရှင်ကိတ်နေရတယ်မဟုတ်လား